อาตนาโดนิณทองไงยังอาเสชนิข้อจัดเกรดทองตัวอย่างคนเสชชาคนนี้จะสามโมลาวิจารณ์เสนียะณทองสันเลกุนีนูเวมาลาเสชียะยังกูได้ดีตาจีเจ้าดรามยูเนเช้ายักเวต้องได้เสร็จแล้วเพียงละเดมาโยนเดมันบันดาลไหนเสียงเจ็บบาปจิโลอัติ เป็นอะไรมาอยู่เนี่ยต้องเสียสละเลยมีดาสุญญ์ใหญ่ทุเดียเจียมยาวธรรมบูชาทุเดียเวไนข้อจะอัตโนโลกะดารุตรยาบุระอิจูบันเจอไปเช่าเสสิเตียดีดนาโรที่นี้จะได้เป็นข้านาโกเสพนนท์เข็นเสนาญาพิยาอิ มหากรุณาโกงอายุบิวกาติจูเฟโซอัตโน วันนั้นปนามะอดีตกาถาโกยสุกุโสจิมเสสันติญาณอ๋อโยกับบางกอดีฮิบิยะเบมียังกาลังกรรโดดีดูกรานีเคระเกโดโลกาฮิดายานาโทนโมมากรุณิกาตาตาดา โยนาโตวินิยามยาสวาตัดเดวะอิฉันนาสีปานุลาดาวดากงบองคาเดเจนาธามีญาเจนเสนอมยะพยาดีกับบะโกดีฮิบิกรีกับบะเยด้วยเต็นชาดูเจนนอเลอาเบมียันยิดด้วยใจดาพบยาเจงามะสวนในมาโด กาลังลีอาทิตย์เช่ได้เนี่ยก็ว่าชีจารุกาลับบัลลุโลกาฮิดายะตัดดาโลกาอิจุสีวะโลกาอดีตเกิดอะไรอุสาอันเดชเลเองกาไม่ได้จีมาตมีตานินแต่ชาสนิสัญญีหูเจดีท้าเวงาด้วยสุลงเขยนอมุโรโก กระดองดอกพยัญชนะยิ่งดังจุกอัตุดอกมุยาดีพิเศษเขื่อนเล็กเชี่ยมเย็นลูกอัตเตสงเลยนั่นลูกเสวังกรอีเป็นมันยินดูกระดองบัวดันนั้นจิ้งพันยาสวายอดดอกมุกยาชาลีบีมหากรุณีกันตันตันเดวามยาเยวตาเกิดตนาชิกเกมากรุณาเซมเซดอมุดอ ตาตาหน้าตาตาเวียนยามยาสวาตาดวาอีฉันนาสีปานุลาดาวดากงบองคาเดพีนาธามีญาทุเชนอมยาพยาอาเดโมยุติพยองพยองมังโอลิโอยิกรอยุจูสิโคจินดีอาทุเววดูเซนเซมาดุยพิบาสีเดรี โลกะดารุตรยาบุระอิจูบันเจอปัญชเสสิยาบุระฮาโลกะดารีเยอจูสีปวาสีอาสีจอมจิมาลาเร จินนาเดียกุชิคันบิโรอโนเมสุชาเทมเยเดตั้งวิญญาณโอจิพิโลกาดารีจูชิอาสีจังสมะโออาราลีปีตนาโรมุเกราพิบะโลกาดารีเยจูสีบัวสาวยันไนอ๋อจิมานาเร อธิปัญญายาสิ่งนี้ด้วยเรื่องเช่นนี้ก็มาได้ยินกันแล้วบ้างปารมีตัมบาระกุฎกามุมยากุอันนี้เนี่ยท้าบีสิบุจโคอาทุดอมุเกราพิจิตตามันบุกุริฮะสิกุเรมาดาวมัทเทเยลอองแค่แค่ละเด็กเช่นจำเวปารมี เสวะอภิญญาตรงเสสัญญีงาวาสริยะเดียตุมาลุสุเร
ဖျားဖြစ်သူရောက်စေနိုင်တဲ့ ပါရမီ ကုသိုလ်တွေကို စီဘု အထုံလို့ ထို ပါရမီတွေရဲ့ ရင့်တန်မှု ဖြစ်ပေါ်လာတဲ့ အခါမှာ သဗ္ဗညုတဉာဏ်တော်ကြီးကို ရရှိလာတာ ဖြစ်တယ် ဤတော်ရည်ရဲ့ အကျိုးစီးပွားကို ဆောင်ရွက်ဖို့ ဆိုတာဟာ အကျဉ်းတရား တစ်မျိုးတည်းနဲ့ မရနိုင်ဘူး အလွန်ကြီးမားကျယ်ပြန့်လာတဲ့သဗ္ဗညုတဉာဏ်တော်ကြီးဆိုတာအေဗဒမအစွမ်းထက်တော်အဲ့ဒီအစွမ်းထက်တဲ့သဗ္ဗညုတဉာဏ်တော်ကြီးနဲ့လောကသားတို့ရဲ့အကျိုးရှိရာရှိချောင်းတရားဓမ္မများကိုကုန်စင်အောင်သိပြီးတော့ရသော်ဗျာဟောကြားဆုံးမတော်မူခဲ့တာဖြစ်တယ်လက်တွေ့အားဖြင့် ရသော်ဘုရားသခင်ကိုရောမြတ်ရဲ့အတိညာတော်ကြီးဟာမြည်သည့်အချက်ကိုပဲသိလို့သည်ဖြစ်စေအာယုံပြုတ်လိုက်တာနဲ့တပြိုင်နက်အဟံတာအပိပင်အစီတာမရှိအကျိုးအကြောင်းကုန်စင်အောင်သိတယ်သိကျင်တဲ့စိတ်နဲ့စัจ ตัมปิจิตัญญังกွန်ရဲ့เนี่ยဖြန့်ချက်ပြီးတော့ကြည့်လိုက်တဲ့အခါတရားတွေရဲ့အကျိုးစီးပွားကိုမြည်တို့မြေပုံဆောင်ရွက်ရမယ်ဆိုတာသိရှိတော်မူခဲ့တာဖြစ်တယ်အဲ့ဒီသိရှိတော်မူခဲ့တဲ့အတိညာဉ်ကိုအသုံးချပြီးပိသဝကိ၅ပါးရှင်ကုန်တညာကအစထားပြီးတော့နောက်ဆုံးမှာသုဘဒ္ဒပြပိုက်ကြီးအထိဖျားကိုရောမြတ်ရဲ့တွင်တင်ဆုံးမမှုအောက်မှာ စိတ်ဓာတ်ကြံ့ခိုင်မှုလို့ဆိုတာကိုရရှိပြီးတော့ဝိမုတ်တစိတ်ဓာတ်ပျော့ညံ့တဲ့စိတ်တွေစိတ်ကိုပျော့ညံ့စေတတ်တဲ့ကိလေသာအညစ်အကြေးတွေကင်းစင်သွားလို့ခိုင်မာတဲ့ကြံ့ခိုင်တဲ့စိတ်ဓာတ်မျိုးတွေကိုရရှိပြီးဘဝကိုရင်ဆိုင်ပြီးနောက်ဆုံးမှာတန်တရားဝဆင်းရဲကလွတ်ကင်းတဲ့နေရာကိုရောက်ရှိပြီးတော့သွားကြတယ်။ရသော်ဗျာဟာ မိမိတတ်တော်ထင်ရှားရှိတဲ့အချိန်မှသာမကတတ်တော်ထင်ရှားမရှိတော့တဲ့နောက်မှလည်းပဲလောကသားတွေရဲ့အကျိုးဖြစ်ဖို့ဆိုတာကိုရှင်ညွှန်ပြီးတော့အရှိမြည်တဲ့စိတ်ဓာတ်နဲ့အရှိမြင်တဲ့ဉာဏ်အမျော်မြင်တဲ့ဆုံးမသွန်သင်ခဲ့တဲ့အချက်တွေဟာအလွန်ပဲများပြားလာပြီ။ပိရိကတ်သုံးသွယ်နိဂေ၅ပါးဓမ္မခန္ဓာပေါင်း၈၄၀၀လို့ဆိုရဲ ရသော်ဘုရားရဲ့အဆုံးအမတွေမှတ်တမ်းတင်ထားတာဒါတွေဟာဘုရားအဆုံးအမတွေအကုန်လားလို့ဆိုအကုန်လို့ပြောလို့မရပါဘူးမှတ်တမ်းတင်နိုင်တာကိုသာမှတ်တမ်းတင်ထားပြီးမှတ်တမ်းမဝင်တဲ့မြတ်စွာဘုရားရဲ့အဆုံးအမတွေမြောင်များစွာရှိလိမ့်ဦးရသော်ဘုရားသခင်ကိုရောမြတ်ကိုယ်တိုင်ကလည်းတိတိလောက်အကုန်ဟောထားခဲ့တာမဟုတ်ဘဲနဲ့တရားတွေရဲ့အကျိုးရှိမှုအတိုင်းအတာတစ်ခုကိုခြေပြုပြီးတော့ တရားရည်ရဲ့လိုအပ်ချက်လောကသားတွေရဲ့လိုအပ်ချက်ပြည့်ပြည့်စုံအောင်မြတ်စွာဘုရားတရားဓမ္မကိုဟောကြားခဲ့တာဖြစ်တယ်ဓမ္မနဲ့ပတ်သက်ပြီးတော့နိဗ္ဗာန်ရောက်ဖို့တရားရသောအကျင့်ကိုကျင့်ကြံကြိုးကိုအားထုတ်ပြီးတရားရည်ရဲ့စိတ်အငြိအကျေးကိုဖြူစင်စေနိုင်တဲ့အကျင့်တရား တရားရည်ရဲ့တောကပရိဒေဝဒုက္ခဒေါမနတ္တဥပါယတလို့ဆိုတဲ့စိတ်ရဲ့ပင်မစင်းရဲ့မှုတွေကိုလွန်မြောက်စေနိုင်တဲ့တရားတွေပြည့်ပြည့်စုံအောင်မြတ်စွာဘုရားဟောကြားထားတယ်။နိဗ္ဗာန်ရောက်ကြောင်းတရားနဲ့ပတ်သက်၍၎င်းမျက်မှောက်ဘဝမှာအကျိုးရှိရေးနဲ့ပတ်သက်၍၎င်းတမလွန်ဘဝအကျိုးရှိရေးနဲ့ပတ်သက်၍၎င်းမြတ်စွာဘုရားရဲ့အဆုံးအမဩဝါဒများဟာ ပြည့်ပြည့်စုံတဲ့အဆုံးအမဩဝါဒများသာဖြစ်တယ်။တရားတွေကမိမိတို့အကြိုက်မိမိတို့ဇယိုက်နဲ့မိမိတို့လိုက်နိုင်သမျှလိုက်နာကျင့်သုံးလို့တရားတွေမှာအကျိုးဖြစ်ထွန်းမှုကတော့မြတ်စွာဘုရားရဲ့အမြင့်ဆုံးအတိုင်းအတာဖြစ်တဲ့ဒုက္ခခတ်သိကင်းငြိမ်းရေးဆိုတဲ့အဆင့်ကိုလူတိုင်းတတ္တလောကမှာရှိကြတဲ့ လောကသားတွေအကုန်လုံးရောက်ရှိကြတာတော့မဟုတ်ဘူးမိမိတို့အတိုင်းအတာလိုက်တော့က
ကောင်းကျိုးချမ်းသာတွေရရှိပြီးတော့သွားကြတယ်အဲ့ဒါလိုကောင်းကျိုးချမ်းသာတွေရဖို့အတွက်ရသော်ဘုရားသခင်ကိုရောမြတ်မှာထူးခြားတဲ့ဉာဏ်အမြင်ကြီးနှစ်ရပ်ကဆုံးမဩဝါဒပေးတဲ့နေရာမှာအလွန်အောင်မြင်မှုကိုရရှိစေတယ်အဲ့ဒီဉာဏ်နှစ်ခုကိုဘုရားစက္ခုလို့ဒီလိုခေါ်တယ်ဘုရားဆိုတဲ့ ပုဒ္ဒါဆိုတဲ့ပထမဆုံးတတ္တလောကထဲမှာတိမြင်နိုးကြားလာတဲ့ပုဂ္ဂိုလ်သို့မဟုတ်အမှန်တရားကိုကိုယ်တိုင်သိတဲ့ပုဂ္ဂိုလ်အဲ့ဒါလို့သူတော်စင်သူတော်များများသာရှားရှိနိုင်တဲ့အသိဉာဏ်အိန္ဒြိယပရောပရိယတိဉာဏ်နဲ့အာတယာနုတယာဉာဏ်တို့ဒီဉာဏ်တော်ကြီးနှစ်ခုဟာတရားရဲ့အကျိုးဆုံးမတွင်တဲ့နေရာမှာများစွာထိရောက်တယ်ပေါ့ အိန္ဒြိယပရောပရိယတိဆိုဒီမှာတရားရဲ့စိတ်ဓာတ်တတဝီရိယတတိတမာတိပညာလို့ဆိုတဲ့အိန္ဒြေတွေရင့်ကျက်မှုရှိမရှိဒါတွေကိုအသေးစိတ်သိနိုင်တဲ့အသိဉာဏ်မျိုးဆိုလိုတယ်။ငါပြောသေးတို့တရသေးတို့တောင်းပါပဲမမဲ့ပဲနဲ့အုပ်လို့ရှိရင်ပုတ်သွားနိုင်တာမရင့်ကျက်သေးခင် အုပ်လို့ရှင်ပုတ်သွားနိုင်နေတယ်မရင့်ခင်ဘာမှလုပ်လို့မရဘူးရှင်းလာတဲ့အချိန်ကျမှမဲ့အောင်လုပ်လို့ရထို့တူပဲသရဝရရဲ့ရင့်ကျက်မှုဆိုတာကိုတတ္တာဆိုတဲ့အရေးချင်းတစ်ခုရင့်ကျက်ဖို့လိုတယ်ဝီရိယဆိုတဲ့အရေးချင်းတတိဆိုတဲ့အရေးချင်းသမာဓိဆိုတဲ့အရေးချင်းပညာဆိုတဲ့အရေးချင်းဒီအရေးချင်းတွေဟာ လူတိုင်းလူတိုင်းမှာအခြေခံအဖြစ်ရှိတော်လဲပဲလူတိုင်းလူတိုင်းရဲ့တတ္တဝီရိယတတိတမာတိပညာတို့ဟာရင့်ကျက်မှုရှိတာမဟုတ်ဘူးတုံးတဲ့တူမတူညီတဲ့အတိုင်းအတာတွေရှိတယ်နုတဲ့ပုဂ္ဂိုလ်တွေကအလွန်နုတယ်အလတ်တန်းစားလောက်ရောက်တဲ့ပုဂ္ဂိုလ်တွေကအလတ်တန်းစားလောက်မှရှိတယ်မကြွားဖြစ်ပြီးရင့်ကျက်နေတဲ့ပုဂ္ဂိုလ်မျိုးတွေကရင့်ကျက်တယ်အဲ့ဒါလို့သရဝရရဲ့စိတ်ဓာတ် အနုအယဉ်ကွဲပြားခြားနားနေတာကိုမြတ်စွာဘုရားသခင်ကိုရောမြကောင်းစွာသိတော်မူပြီးတော့ဒီပုဂ္ဂိုလ်ကြဒီအဆုံးမနဲ့တန်တဲ့ဟိုပုဂ္ဂိုလ်ကြတော့ဟိုအဆုံးမနဲ့တန်တယ်လို့ဆိုပြီးတန်ရတန်ရရွေးပြီးတော့မြတ်စွာဘုရားဆုံးမဩဝါဒပေးတာဖြစ်တယ်အဲ့ဒါလို့ဆုံးမဩဝါဒပေးသည့်အတွက်ကြောင့်တချို့ပုဂ္ဂိုလ်တွေမှာဒိဋ္ဌဓမ္မိကမျက်မှောက်ဘဝမှာချမ်းသာဒုက္ခရာချင်းဆိုတဲ့အ
ตะชั่วปกโกฤจารปรมัตถะหลุซอเลยอเมนซงทุกข์ขะไตฉุญญะยะนิพพานซอเลยอจุติอ๋อย่อชิตวานเลยอะแก่วิตาทีญาญญูไม่อยากรู้ซอโลชิยัสสะพะยาโลกะตาฤอจุปิปิซงอ๋อซอยะไหนมาบ่กูยัสสะพะยาตะบาตาเลยทีญาญญูยะดาဖြစ်တယ် ရသော်ဗျာအောက်တစ်စင်းနေနဲ့ပိစိကဗုဒ္ဓတွေတောင်မှဒီညာကိုမရကြဘူးမရသည့်အတွက်ကြောင့်ပိစိကဗုဒ္ဓတွေရဲ့ဟောပြောချက်တွေနဲ့လောကသားတွေဟာကောင်းကျိုးချမ်းသာကိုတမန်ကောင်းကျိုးချမ်းသာမျိုးဟူတာရပြီတော့ဒုက္ခခတ်သိမ်းချုပ်ငြိမ်းရာဆိုတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့ပရမတ္ထအကျိုးထီအောင်ရောက်ရှိနိုင်ခြင်းမရှိကြဘူးပေါ့ ဒါကြောင့်ပိစိကဗုဒ္ဓတွေကိုတချို့နိုင်ငံညာသားတွေကဆိုင်းလင့်ဗုဒ္ဓလို့ဒီလိုဘာသာပြန်ကြတယ်တရားမဟောဘဲနဲ့ငြိမ့်နေတယ်ဖုရားတကယ်တော့လေပိစိကဗုဒ္ဓတွေတရားမဟောတာတော့မဟုတ်ဘူးဆိုင်းလင့်ဗုဒ္ဓလည်းမဟုတ်ဘူးသူတို့ဟောနိုင်တဲ့တရားတော့သူတို့ဟောကြပါတယ်သို့တော်လေချွတ်တန်းဝင်သည်ထီအောင်လောကသားတို့ရဲ့ဣန္ဒြေအနုရင်ကိုသိပြီးတော့ဟောနိုင်စွမ်းကြတော့မရှိကြ ဘာဖြစ်လို့မရှိလဲအိန္ဒြေယပရောပရိယတိဆိုတဲ့ဒီညံမပါလို့ထို့တူပဲအာတယာနုတယဆိုတဲ့ညံမျိုးကတရဝရရဲ့အကြိုက်တရဝရရဲ့ဝါဒနာဇယိုက်ကိုတိတဲ့ညံမျိုးအာတယာနုတယညံလို့ခေါ်တယ်အဲ့ဒီတရဝရရဲ့အကြိုက်ဇယိုက်နဲ့လိုက်ဖက်တဲ့အဆုံးမအောဟာရမြန်မှုကိုရေးချယ်ပြီးတော့ဟောမှ
โลกธาตุริหานาเลล้วยพี่တော့ก้องโยชันนาริยานัยน่ะဖြစ်တယ်ဗောသူတို့အကြိုက်သူတို့ဇာတ်တွေเนี่ยမကိုင်းညီဘူးဆိုလို့ရှင်ဒီဆုံးမဩဝါဒကိုနာယူကြမှာမဟုတ်ဘူးဒါကြောင့်မို့အာတယာနုတယာဆိုတဲ့ဒီညာဟာလည်းပဲအင်တမအရေးပါတယ်ညာတစ်ခုဖြစ်တယ်ဗောဒီညာတစ်ခုကိုမြတ်စွာဘုရားတို့သာရတဲ့ဗုဒ္ဓဆက်ခု တော်ရည်ရဲ့အကျိုးကိုမျှော်ရှုပြီးတော့မြတ်စွာဘုရားခင်ကိုရောမြတ်ဟာဆုံးမဩဝါဒပေးတော်မယ်ဆိုရင်ဒီညာနှစ်ခုနဲ့ကြီးရှုပြီးတော့ဆုံးမလေးရှိတယ်ဗော။တပည့်ညတဉာဏ်ကွန်ရက်နဲ့မနေ့ပိုင်းမှာတစ်ချိန်ညနေပိုင်းမှာတစ်ချိန်စัจ တနေ့နှစ်ချိန်ကြီးရှုပ်ပြီးလောကသားတွေအကျိုးမြတ်စွာဘုရားဆောင်ရွက်တော်မူမြဲဖြစ်တယ်ဗောဒီညာတော်ကြီးနှစ်ခုရဲ့အခုအညီနဲ့မြတ်စွာဘုရားတော်ဝါရရဲ့အကျိုးဒီဘိုးဆောင်ရွက်အကျဉ်းတရားအလွန်ကြီးမားသည့်အတွက်ကြောင့်တတ္တလောကလောကသားတွေပေါ်မှာခွဲခြားဆက်ဆံခြင်းမရှိဘူးမိမိပေါ်မှာဆန့်ကျင်နေတဲ့ပုဂ္ဂိုလ်ပင်ဖြစ်စေမိမိပေါ်မှာ မေတ္တာတက်ဝင်ပုဂ္ဂိုလ်တွေပင်ဖြစ်စေမေတ္တာတက်ဝင်တဲ့ပုဂ္ဂိုလ်နဲ့ဆန့်ကျင်တဲ့လုံဆန့်ကျင်ဘက်လုံတဲ့ပုဂ္ဂိုလ်နှစ်ဦးကွဲပြားခြားနာခြင်းမရှိဘဲနဲ့တူညီသောမေတ္တာကရုဏာတရားဖြင့်သာလျှောက်ဆောင်ပြားဟောကြားတော်မူလေရှိ။အေးမျက်မှောက်အခြေအနေတရားကိုသာလျှောက်ဆောင်ပြားဟာလောကသားတို့အတွက်အကျိုးပြုတာမဟုတ်ဘူး။လောကကြီးရှိနေသည်မြတ် တတဝါရီရှိနေသည်မြတ်ကောင်းကျိုးချမ်းသာကိုရရှိနိုင်တဲ့အနေအထားတစ်ခုအခြေအနေတစ်ခုချမှတ်ပြီးတော့ဆောင်ရွက်ခဲ့တာဖြစ်တော့ကြောင့်တကယ်သူတော်စင်ပုဂ္ဂိုလ်မြတ်ကြီးအရှင်မြင်တဲ့ပုဂ္ဂိုလ်မြတ်ကြီးအဖြစ်အမ္တမထင်ရှားတယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်ဘာသာရေးခေါင်းဆောင်နေတဲ့မှာအလွန်ကိုထူးခြားတဲ့သူတော်စင်သူတော်မြတ်ကြီးဖြစ်ပြီးတော့အရှင်မြင်တဲ့ဘာသာရေးခေါင်းဆောင်
อาศัยเมียนเนปปุกุพยาอดุลีกุรินจิตันเตปปุกุหาข้องสงฆ์ไม่ใช่ไหนยะสอบยาตะเก่งกุรมยาตัตโตชิเสวารอลีเสงาสุเรนิตูลีกุตาจีบิรอโลกิสาริกุซอยะโลกัยนามะพุสมะออราริกุสมะรามะหุพุนิปองมยาสวายีสีนิปองมยาสวา อาศัยจิตปิ๊ดแล้วสอบยาตะเก่งกุรมยาโลกะอโจชิยาชีจองสมะออราริโกปี้ดอมูเกดาဖြစ်တယ်ပေါ့အေးဒါကြောင့်မို့กุรมยากุรอไรลิเสเนงาวาตัตโตชิเสอยွယ်ยောက်ติที่อองอนาอยู่ခြင်းမပြုတ်ပဲเน โลกธาตุရဲ့အကျိုးကိုတည်ဖို့ဆောင်ရွက်တော်မူတာမိမိတတ်တော်ထင်ရှားရှိနေတဲ့ဘဝမှာအကျိုးဖြစ်ထွန်းမှုမိမိမရှိတဲ့နောက်မှာလည်းပဲအကျိုးဖြစ်ထွန်းမှုဆိုတဲ့အနာဂတ်အရေးကိုပါကျွတ်တင်စီမံမှုတွေကိုရသော်ဗျာပေးတော်မူခဲ့တာဖြစ်တယ်ပေါ့အဲကြောင့်မို့တတ်တော်ရှိစေပြည့်ဖို့နလ၃လ อโลล่องมาเว้ยยัสสาพะยาเวทาลีปะวนเจ๋งก็หนีพี่တော့ခยีถွက်လို့โลกธาตุတွေရဲ့အကျိုးရှိရာရှိချောင်းတပည့်တာဝကတွေရဲ့အကျိုးရှိရာရှိချောင်းစီမံဆောင်ရွက်ပြီးမိမိကြွတော်တဲ့ခยีစဉ်တယောက်တရားတွေရဲ့အကျိုးစီးပွားကိုဆောင်ရွက်သွားတော်မူတာဖြစ်တယ်ပေါ့အေးနောက်ဆုံးခยีနေနဲ့ยัสสาพะยา เวทาลีปีนี้มาရှိတယ်ဗန္ဓကာမဆိုတဲ့ရွာကနေပြီးတော့ဟဋ္ဌိကာမဆိုတဲ့ရွာဘက်ကိုခီးထွက်တယ်အဲ့ဒီဟဋ္ဌိကာမဆိုတဲ့ရွာကနေပြီးတဲ့အခါကျတော့ရှာနနာနောက်ပါခေါ်လို့ရဟန်းတန်ဃာတွေနဲ့အတူတကွဟဋ္ဌိကာမကနေပြီးတော့အမ္ဘကာမဆိုတဲ့ရွာဘက်ကိုခီးဆက်တယ်
Amba gamma ga neviro, sambu gamma sure juabe go kisede, sambu gamma sure juabe ga neviro, poka negara lo kore, poka mube go kita domugere. Today that deliao shide, yes of ya loga dari, juicy wangu soede and ine, eri yari ma deyadama yaswa mahodole, gurum yangu, pumio layare, punguria. จีนูเรตราဖြစ်လိုက်လို့ရှင်ထိုจีนูမှုတရာကြောင့်ဟောသူတို့ရဲ့ဘဝမှာချမ်းသာဒုက္ခတွေအများကြီးရရှိသွားနိုင်နေဆိုတဲ့အကျိုးကိုမြှောက်ကိုပြီးတော့ဟဋ္ဌိကာမဟဋ္ဌိကာမကနေပြီးတော့အမ္ဘကာမအမ္ဘကာမကနေသမုကာမသမုကာမကနေပြီးတော့ဘောကနဂရလို့ခေါ်တယ်ဘောကမြို့ထီအောင် ยะสอบยาศีอนันตาขอลุยะตังฆาริอตุระกวะขยีเตตาสารีจั่วฉิรมูราဖြစ်တယ်ဗောအဲ့လိုဘောကနဂရဆိုတဲ့ဘောကမြို့ကိုရောက်တဲ့အခါမှာပေမာသရင်သုံးလုံးဆိုတော့ဘောကမြို့အနိနာမှာအနန္ဒာဆိုတဲ့ရှင်တို့ကနတ်ကွန်းကြီးတွေဆောက်လုပ်ထားတာရှိတယ် Eri Ananda Nakongo, Ananda Sidiya Lukore Ananda Nakoniha, Chiche Kana Sapa Biro Boga Muye, La Barema, Taku Pawe Eri Ananda Nakong, Sao Uji Rema, Yasavia, the King Guramia, Kita Wea Abamsi Nani B, Trentono Mure Kama Anaga Dre, Tu Chare, May Machet the Ku, Yahandangari, May Margera. Emadama, a simian lade, comes on the uyet, saw your move, vegetable. Guramia, machine and nama, a ye bade, kisari, saw your name, mode, kudega, jutin, beetle, yes of ya, chamato, mugera. A longo, a simian net, comes on gong the ube, vegetable. We mean she needed a chema, mapchetole, machine or a chema leve. လုံလောက်တဲ့အတိုင်းအတာတစ်ခုဖြစ်ပေါ်စေဘူးမြတ်စွာဘုရားရဟန်းတော်တွေကိုจุတင်ပြီးတော့မှာကြတော့မူခဲ့တဲ့စကားဟာအလွန်ပဲမှတ်သားစရာကောင်းတယ်ဗောအဲ့ဒီဘောကမြို့အနန္ဒနတ်ကွန်းကြောင်းကြီးထဲမှာမြတ်စွာဘုရားသခင်ကိုရောမြတ်ရဟန်းတန်ဃာတွေကိုမဟာပရိသလေးပါးဆိုတာကိုဟောကြားတော်မူခဲ့တာဖြစ်မဟာပရိသဆိုတာ တကယ်ကိုထိတ်တန့်အရာကြီးတွေကိုရည်ညွှန်းပြီးတော့ပြောဆိုလာတဲ့စကားပင်ဖြစ်စေမြည်တော့မြည်ပုံလိုက်တာဆောင်ရွက်ရတဲ့ဆိုတာမြည်တော့မြည်ပုံလိုက်တာဆောင်ရွက်ရမယ်ဆိုတာจุတင်ပြီးတော့ဆုံးမဩဝါဒပေးခဲ့တဲ့ဒေသနာတရားဖြစ်တယ်ဒါဟာနောက်တစ်ခေတ်မှာဖြစ်ပေါ်လာမဲ့နေထားတစ်ခုရသော်ဗျာ จุติญสีมันเยชะပြီးတော့ဆုံးမဩဝါဒပေးခဲ့တာဖြစ်တယ်မဟာပရိသဆိုတာတကယ်ထိတ်တန်းတွေကိုရည်ညွှန်းပြီးတော့နောက်တစ်ချိန်ကျတော့ပြောကြားလာမယ့်စကားမျိုးတွေရှိတယ်အဲ့ဒါလို့ပြောကြားလာတဲ့စကားမျိုးတွေအလွဲတကူယုံကြည်လက်ခံတာမျိုးမလုပ်ဖို့ရသော်ဗျာတတိပေးတော်မူခဲ့တာဘာသာရေးခေါင်းဆောင်တွေထဲမှာကြည့်မယ်ဆိုလို့ရှင် ဘုရားကောရမတဆူတဲတာရှိတယ်ဝိမန္တကတုတ်ဆိုတာယန္တေကိုဖိတ်ခေါ်ပြီးတော့မြတ်စွာဘုရားပွင့်ပွင့်လင်းလင်းပြောတယ်ဒီငါ့ကိုဝေဖန်နိုင်တယ်ဆိုတဲ့အကြောင်းနော်မြတ်စွာဘုရားသူ့ကိုယ်တိုင်ကိုဝေဖန်နိုင်တဲ့အကြောင်းလေးလာသုံးသပ်ပြီးတော့မှသူ့ရဲ့စကားကိုလက်ခံဖို့ဆိုတာ ရသော်ဘုရားကိုယ်ရှင်းရှင်းလင်းလင်းပွင့်ပွင့်လင်းလင်းပြောဆိုခဲ့တာဖြစ်တယ်ဟောအဲ့ဒါလို့ပြောဆိုနိုင်ဖို့ဆိုတာလူတိုင်းမှာရဲဝံ့တာမျိုးမဟုတ်ဘူးရသော်ဘုရားဟာအလွန်ဒီလိုကိစ္စမျိုးမှာအလွန်ပဲရဲရင့်တော့မူခဲ့တာဖြစ်တယ်ပွင့်လင်းနေရဲရင့်နေဘယ်ဘာသာကြီးခေါင်းဆောင်မှသူ့ကိုဝေဖန်ခံမဲ့ဝေဖန်မဲ့ဆိုရင်လက်ခံကြတာမဟုတ်ဘူး ရသော်ဘုရားကတော့ဒီလိုမဟုတ်ဘူးဝေဖန်ခံတယ်ပေါ့
Mimi go yonjire and in it. Mimi piodamiago, not on there, so I'm you. Yes, of ya. Machine say, Jemu, Allo, do we bambi? Do ye so much all around? Lacam. Dino, we bam camiro, Mimiro, go by yan net. So some chapo, so I. A late baby, so much on Muget upset. Adanawa, Adanan, Saniata. Adanawa, Saniata. Mimi Kora and the on Lojavo, yes of ya. Near and so much. Tumya Pio Yunin, Yonji Lekanam, you, Beroma Malone, Gogora and the on Lobidoma, Yonji Lekayam. Kalamato Masu, yes of ya, Didi Linleme, Shinlin Pobjagela, Chede. Pechene Pate Bibe, Chipsi, yes of ya. Alum Pogoriu. Saint Core look your challenge loaded. Tidalu, we were top yard 90. Yasavyaga, Didiari to Dire, look so that Chenna Badevi, we were top yard 90. Dikili Dari to Danama, Mashivu Kondavi, so that Chenna Badevi, we were top yard 90. Do Hore de Aria, loaded dime, Mapsipu, Pitte, so that Badevi, we van top yard nine. Tukurenga, D. Lugum, Lone, Loe, and the Epsilin Melu, Hobbiare, Chetin, and Bande Virole. Yes, of ya, we van top yard nine. Erelu, we van top yard nine, Pungu, Logama, Degero, Machibu. A Mahabreda, Levans Rale. Yes, of ya, Machide, now Baima. Tazanaro, she needed a chain Baima. A mu. A user, three cori. Now the kima, Paula, Nizia, she. Hello, Paula, Rega. The Zondioga, Dara, Pia Hova, Lu, Labido, Piola, Lucy, Bellu, Lekayam. Pia Ho, Sura, Neve, Alongwood. Yes, he may be Yongaroma, La, Sura, Mu, Mepsia. Pia Ho, Lu, Pepuku, Abe, Piola, La. Belope. Take danger at Pugu, Yinomido, Pio Pio, Yas of Yaga, Lemacambo, Surago, Jutin Bido, Yandangari, then be targeted. Did the night, the absolute. But I went to Rosino for Yaya Dog, Majatare, Yaburai, so much the Yaha, alone me, teacher, Piatan Lava, Elu, to do so. Yas of Yaga, now the Kijalusin, Pio La Jalime. Alupiola, I know, so Soma Oara, the Yazagari, Ne Patabido, Piola de Puguri, Pola Lime, Ayan Tamo, Ayan Winneo, Eaton, Tatu Tadana. Yes, of Yaya, Soma Oara, Sura, Palisa Pima, Tama Winnea, Diroka, Tama Sura. Yes, of Yakuranga. Tamane Patabiro. Tuakato tamo. Gaviaha. A mandai, Nahore tamaha. Mandai horapsit. Loyen loaded dimesite, Surago. Yes, of ya. Didi chaja. Amakan biro tara. Deago no chabago chile. Tuakato. Grandi bira. Nahore deaha. Loa mane. E the choke is area, man no money. Good and thin is one machine. So I'm you, Demapisia. Man lay my yame, good and let thin in up here. Tajamo, than day tico, till horror. Than day tico, take a letter in loci, titama, good and thin I am. Eddie good and thin is or a nova matira la ho, nokaba jamatia malas, mobu, aka lico. A coolo, kuti nine. Dajamolo, let me pian nine. Ehi padiko, lava, lochiva, suragole, mesuizio, pico, piatite, the yamu chete, sura. Ye yeji amakan, piot. Erelu, mesuizi, pico, piatite, the yamu. Guye yen alone ego, a mian yao, tadinet, the yamu chidoja, obaniika. Dodo.
Titiyaha tama aposa apoya. Durainti naide diyam yuram hofu. Pisatang virita go winyuhi. Adinya ne piesoma. Adaida de ku yati naide yichen shima. Jenya shima kurang tishi kansa naide lu. Diyago no chava uravada winni ditara. Daga tege debe shine bo. Erelu. Mangane. The Yadaku, now Soma, Pinyasidi, Kurai, Tishi, Nalan, I net, the Yamu. Eri, Yasovia, Hore, the Yamu. Hodala, Mahobula, Surago, the Zodioga, Nong Kitjaro, Labia, Lali, made Yasovia, Hore, Tama, Suraha, Hora Babelu. Puguri, a lavio, Piota de, Labio, La Jalime. A young windeo, Daga, Piaye, Soma, Losovido. Labiro Piojalime, Eden, Tatu Tadan, Damias of Yaye, Tundin Jebe, Surale, Labiro Piojalime, now the key Yona de Cajaro, Tama Winaya, Tatu Tadana, Surario, Luriha, Cotinia, Hoti Pisi, Mohoti Pisi, Piago, Yinumbio, Piola Dajale, Tilosur, Kanekema Damabe. Buddha Wada Soviro, Yida Nijare Saudia. The Chuharia, Buddha Wada Mahopene, Ku Wadari, Buddha Wada Lu, Nametapi Yeni Dari, Nyayishi. Ku Vipadanago, Buddha Vipadana Soviro, Nametapiro Yeni Dashi. Payaye, Amina Mago, Aluetosa Pupiro. Paya Hode Yong Yong Yeni de Sari Ale, Lokama, Mierashi. Damuriha, Kit Sesema, Bogerapi. Payamohovene, Horelu, Lubiora. Payaye, Soma, Movene, Soma, Lubiora. Payaye, Tondin, Jadaje, Mohovene, Hotelu, Lubido, Biora. Mimiru, Jaine, Kaitari, Paya Holo, Lubido. Mimiru, Jaine, Makaita, Jaro, Paya Homo, Puso, Biro. Erelu, Go a ho, go de Yamlovene. Luri, Amya. Tinyang Timapse, Payati, a lobido, Jere Saudi, Hobiorari, Damuria, she. Erelu, she lave, kama. Jinunche chidi, to chua pila. Tadi Daragari in Nepiala. Pari with Jinuno solution. Namati Paya Hora, Tugora and Jana Gaya Barelu. Paya letema solution. No. Pagawa do. Tamuka, Tutan, Pagawa do, Tamuka, Padekhita, Payaye, Yemomawe, to Didiago, Nayu, Matakeavare, Lusovido, Pioli Shicha, oh, Payago, me like the Bugurega, Payasi, got to go and jagged Avalo, Diluzagamuru, Piosu, Kejarari, Shit, Erelu, Payasore, the get Taitan Pogo, Jigo, Taisom Pogo, Yinyon Biro, Daha Dhamma, Daha Vinaya, Daha Vyaya Soma Surago, Tukurai Nayu Matagaya Relu, Piola Lushi, Belu Lomale, Yasavya. Belu Le Lekhaya Mala, Nyimpeya Mala, Surane Padavi, Yasavya, Didi Chaja Shimbiro Pyaga. Eta Chobogo Jaro, Payago Mami Laido, Payahova, Tukurai Nagaya Ravalu, Mapiovu, the Chobogori Jaro. Payaye dvitawaka tanka. Pejaundai mashire tanka. Tegego sata pita jiri. Dibidika dara jiri. Tegego acho omo puguri shire. Pe tanka rega nebido. Ta payaho lu adibu bido. Pyogera ba lu. Dilo tembia layo. Velu laina yamle. Payago yinyone. Payaye to send in a tangago yinyone, Erelu, Chimare, Yarego, Yinyon Biro, Piola Lushi, Pelu Lina Yamale Yasavia, Darego Tondin Soma Pira. No? Now the coup Piola da Jare, Tudia Yinyon Jacka, Tangarego Yinyon, Tadia Yinyon Jacka, Barono, sorry. Chowdai the right ma. Shantangari Miaswashi
อาจารย์หมอมทีจีดิอเมียปยาตางาตะคูลงก็ไม่ยินยอมแม้เนี่ยอาจารย์หมอสัตตปิฏฐปุคคโจจีดิก็ยินยอมพี่แล้วยัสวะพยาก็ตัตตินายัสวะพยาฮ้อได้ปิริกะ 사จัปปิฏฐปุคคโกริโกยินยอมพี่แล้วเปล่าล่ะโลษิยอเบลุลุกะมะเลเบลุซ้มชะยะมะเลเนาะสะดุฏฐะอเนเนจ้ะปุคคโกตะอู้โกยินยอมล่ะเบเจ้าได้มาชื่อเดเบเสียรอเอริเสียรอก็เบลุฮ้อตวาเดเนาะเบลุเปียวตวาเดตูฮ้อได้แท้แม้ถ้าพะย้าฮ้อล่ะโลเปียวตวาเดพะย้าเยอสงมาบาพะย้าเย ที่เตยาบาลุดิโลเปียวตวายินยอเบลุซ้มชะจะมะเลซุล่ะนัมเบอร์ 1ยินยอมแจกกะพะย้าตะคินโกรอมะโกรอไรงูยินยอมพี่รอเปียวได้สกานัมเบอร์ 2กะตังกาโกยินยอมพี่รอเปียวได้สกานัมเบอร์ 3กะยะฮันมะซวาโกยินยอมพี่รอเปียวได้สกานัมเบอร์ 4กะปุคคโกตะอู้โกยินยอมพี่รอเปียวได้สกาลุ จีมาเดเนาะลีซาลောက်เตปุคคโกริโกยินยอมพี่รอพะย้าสกาบาธรรมบาวินัยบามัสสวะพะย้าเยอสงมาบาลุนောင်ตะคิดมาดีลุเปียวล่ะมั้ยဆိုလို့ရှင်ဘယ်လိုလိုက်နိုင်ရမလဲพะย้าสกาบาလို့ဆိုတာเนี่ยတည်းပဲအလုံးကိုလက်ခံလိုက်ရတော့မှာလားဘုရားဝါဒဆိုပြီးတော့ရေးလိုက်တာเนี่ยပဲတကယ်ဘုရားဝါဒဖြစ်သွားသလား ญัสสวะพะย้าอสงมะลุเปียวไล่ตาเนี่ยญัสสวะพะย้าอสงมะผิดตัวตะล่ะเนาะจี้มาได้ยินยันเจ็จจี้ดิหาดีกะนี้ตะคิดตองมาเป็นชื่อนี่ตรงนี้เนาะชื่อนี้ที่ด้วยจ้ะดีเฉ็ดติ๋นเนี่ยปะเสร็จล่ะได้กะปกโกฤดิโกแง่เสียมะรู้ญัสสวะพะย้าก็ตุโกไรบาอปาวินแท้ไปแล้วเปียวตาพะย้าฮ้อพะย้าท่านก็ตุโกไรนาแก่ยาบาได้ลุเปียวล่ะลุษิยเลยบาลุออกมา တန်ဃာတွေစီကသူကိုယ်တိုင်ကြားခဲ့ရပါတယ်သင်ယူခဲ့ရပါတယ်လို့ပြောရင်ရောဘာလို့ရမလဲသို့မဟုတ်ရာဇဝတ်သောစာတပ်ပေတပုဂ္ဂိုလ်တွေပြောတဲ့စကားပါလို့ပြောရင်ရောဘာလို့ရသို့မဟုတ်ဘယ်ဆရာတော်နာမည်ကြီးတဲ့ဆရာတော်စာတပ်ပေတဆရာတော်ကြီးပြောသွားတဲ့စကားလို့ဆိုရင်ရောဘယ်လိုလုပ်ရမလဲဆိုတာကိုမြတ်စွာဘုရားကတိတိကြကြရဟန္တာငါတွေကိုမှားချဆုံးမတော်မူခဲ့တာဟာ ဒီကနေ့ခေဗုဒ္ဓဘာသာဝင်နေဖို့အလေးအနက်ထားရမယ်အချက်တခုပဲဖြစ်တယ်။ညဆော့ပြားဒီသူကိုယ်တိုင်ကိုယဉ်ညွန့်ပြီးတော့ပြောတဲ့စကားပဲဖြစ်စေ၊ရဟန္တာငါတွေကိုယဉ်ညွန့်ပြီးပြောတဲ့စကားဟုတ်ပဲဖြစ်စေ၊စာတပ်ပေတပုဂ္ဂိုလ်တွေကိုယဉ်ညွန့်ပြောတဲ့စကားပဲဖြစ်စေ။စာတပ်ဆရာတော်ကြီးတပါးကိုယဉ်ညွန့်ပြီးတော့ပြောတဲ့စကားပဲဖြစ်စေ။အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ ไล่นาส่งแยกภွေรู้ญัสสวะพยาก็ရှင်းပြတယ်ဘုန်းကြီးတို့တွေအခုလို့ဖျားစကားပါအယံဓမ္မောဒါဟာဓမ္မပဲဓမ္မအစစ်ပဲအယံဝိနယောဒါကမြတ်စွာဘုရားရဲ့ဝိနယအစစ်ပဲဣဒံတတ္ထုသာသနာမြတ်စွာဘုရားရဲ့တုံသင်ချက်အစစ်ပဲလို့တရားရောက်ကပြောလာလို့ရှိရင်နံပါတ် 1 เนาะမဟုတ်ဘူးလို့လည်းမငင်းလိုက်နဲ့ဒါနံပါတ် 1 ဟုတ်တယ်လို့လည်းလက်မခံနဲ့မဟုတ်ဘူးလို့လည်းမငင်းလိုက်နဲ့ဒါနံပါတ် 1 လိုက်နိုင်ရမယ်အချက်တစုံတယောက်ကဘုရားဝါဒပါလို့လာပြောလာလို့ရှင်လက်လက်မခံလိုက်နဲ့အောင်နဲ့မဟုတ်ဘူးလို့လည်းမငင်းလိုက်နဲ့အောင်နဲ့ဒါဖြင့်ဘာလို့အောင်အေးသူပြောတဲ့အချက်လက်တွေကိုသေချာမှတ်တယ်သေချာမှတ်တာ ตาทุกขังโอเคตัวเนาะตีๆชะๆมัดตาอะตูပြောได้สกาวตานิปะดะเพียงสนานิตาทุกขังโอเคตัวตูပြောได้สกะลงนี่ตีๆชะๆมัดตาอะตูပြောต่อได้สกาฤดูตีๆชะๆมัดตาเอริลุมัดตาปี่ได้คํายัสสวะพะย่าฮ้อจ้าทาได้
ธรรมสัจจารุนัตตลักขณารุปิฏกะตมุมาရှိတယ်မြတ်စွာဘုရားကိုယ်တိုင်ဟောတဲ့တုတ်တန်တုတ်တိဆိုတာရှိတယ်တုတ်ဆိုတာမြတ်စွာဘုရားရဲ့ဓမ္မစီမြင်နေပဲပေါ့အဲ့ဒီဓမ္မစီမြင်လို့ဆိုရဲတုတ်တာဒေသနာတော်တွေတဲကိုထည့်ကြည့်မြတ်စွာဘုရားဟောတယ်လို့သူပြောတယ်ဓမ္မလို့ပြောတယ်ဝိနည်းလို့ပြောတယ်မြတ်စွာဘုရားရဲ့ဆုံးမလို့ပြောတယ်ပိဋကနဲ့တိုက်ကြည့်လိုက်တိုက်ကြည့်လိုက် ဆိုတော့ခုခေပြောနေကြတဲ့အမျိုးမျိုးပြောကြတာရှိတယ်ဒီပိဋကတ်ထဲမှာဒီပြောကြတဲ့နေရာမှာရှင်ဥပဂုတ္တနဲ့ပတ်သက်ပြီးတော့လည်းပဲပြောကြတယ်ပေါ့ဖျားဟောဟောမဟုတ်စာပေတဲ့ပါမပါဆိုတာတွေဆွေးနွေးတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ပေါ့ ပိဋကတ်ထဲမပါဘူးဆိုရင်မပါဘူးလို့ပဲမှတ်ထားအောင်ပေါ့ဒါကတော့ပုဂ္ဂိုလ်တခုရဲ့အထုပ္ပတ္တိဆိုတာအရေးကြီးတာတော့မဟုတ်ဘူးတရားဓမ္မကပို့ပြီးတော့အရေးကြီးတယ်အဆုံးမဩဝါဒတွေအယူအဆတွေကပို့ပြီးတော့အရေးကြီးတယ်အဲ့ဒီအဆုံးမဩဝါဒအယူတွေနဲ့ပတ်သက်လာလို့ရှင်တည်တည်ချာချာတိတိချာချာမြတ်စွာဘုရားဟောကြားထားတဲ့ဒေသနာတော်တွေနဲ့တိုက်ဆိုင်ကြည့်ရမယ်စကလုံးတွေကိုသေချာမှတ်သား ဆိုပါစို့အခုမြန်မာနိုင်ငံမှာပိဋကတ်သုံးပုံနဲ့ဘယ်မှမပါတဲ့ပရိမိတ်္တဇာလသုတ်တို့နော်ပရိမိတ်္တဇာလသုတ်တို့ပါဠိတော်တွေထဲမှာမပါတဲ့ဒီဓာရဏပရိတ်တို့ဆိုတာပရိယကြီးဆက်တဲ့သုတ်ထဲမှာလည်းမပါဘူးပိဋကတ်သုံးပုံထဲမှာလည်းမပါဘူးအဲ့ဒါတွေမပါတာကိုဒီတကယ်ကို သာသနာတော်မှာဗဟုထာနလို့ပြောရမယ်။ကဘာအေးကရိုက်ပြီးတော့ဒါတွေကိုထုတ်နေတာတော့တော်တော်အံ့ဩစရာကောင်းတယ်ပေါ့။ထေရဝါဒပိဋကတ်ထဲမပါတဲ့စာတွေကိုဘာဖြစ်လို့ဒါထုတ်တယ်လဲဆိုတာစဉ်းစားစရာကြီးပေါ့။ပရိမိတ်္တဇာလသုတ်ဆိုတာဘယ်ပိဋကတ်ထဲမှာလည်းမပါဘူး။ဓာရဏပရိတ်ဆိုတာဟာတချို့စာပိုက်ကလေးတွေကဝိပင်္ဂမူလတိကာမှာအဝိနိကဂုံတော်အနေနဲ့ မြတ်စွာဘုရားရဲ့အထာရတ္ထဓမ္မတဆယ့်ရှိပါသောတရားဆိုတဲ့အရည်ချင်းဆိုတာနဲ့ပါတယ်ဒီကမှာသွားပြီးတော့ပါတယ်ပေါ့အေးဒါတွေကမဟာယာနကျမ်းစာတွေကလာတယ်ဆိုပါစို့ပါဠိမှာပရိမိတ်္တဇာလသုတ်ဆိုအိန္ဒိမိန္ဒိတိန္ဒိရောရုခေမဟာရောရုခေဆိုတဲ့စကားလုံးတွေပါဠိစာပေမှာအလွန်ရှားပါတဲ့စကားလုံးတွေပဲဖြစ်တယ်ပေါ့ဒါတွေကို ထေရဝါဒနိုင်ငံမှာဘာဖြစ်လို့ကဘာအေးလို့နေရာကနေထုတ်ပြီးတော့နေရတယ်လဲဆိုတာဟာစဉ်းစားစရာကြီးပေါ့တကယ်ကတော့ပိဋကတ်သုံးပုံထဲမှာပါတဲ့စာမျိုးကိုသာလဲမြန်မာနိုင်ငံမှာထုတ်တင်တာပိဋကတ်သုံးပုံထဲမှာပါတာကိုအလေးပေးပြီးတော့မထုတ်သင့်ဘူးထေရဝါဒပိဋကတ်မှာရှိတဲ့စာပေမျိုးကိုသာလဲကျမ်းညွန့်နဲ့ကျမ်းကိုးနဲ့ဒီလိုထုတ်တင်တာအေးဒါတွေကလဲအလွန်တတိထားစရာကောင်း မစင်းစားလို့ဒီတုတ်လို့ဆိုလိုက်တာနဲ့ဘုရားဟောလို့ဒီလိုဖြစ်နေတယ်တကယ်ဘုရားဟောမဟုတ်ဆိုတာတွေကတန်ခါယနာတင်ထားတဲ့ထဲမှာတောင်ဘုရားဟောမဟုတ်ဘူးလို့ညင်းပယ်ထားတဲ့စာတွေရှိတယ်ဆိုပါစို့ဂုံလဝိတ္တန္တရာတို့နော်အင်္ဂုလိမာလဂုံလအင်္ဂုလိမာလတို့ဝေတုံလသုတ်တန်တို့ဒီလိုဟာမျိုးတွေဟာကုလုံဘသုတ်တွေတို့ဒီလိုသုတ်တွေဟာ နာမည်မြရှိပြီးတော့ပိဋကတ်သုံးပုံထဲမှာမပါတဲ့တချို့သုတ်တွေဟာဘုရားဘာသာဂိုင်းခွဲတွေကနောက်ပိုင်းမှာရေးချတဲ့စာတွေဒါဖြစ်တယ်ပေါ့အဲ့ဒီနောက်ပိုင်းကရေးချတဲ့စာတွေကထေရဝါဒတန့်စင်တဲ့ authentic teaching လို့ခေါ်တယ်မြတ်စွာဘုရားရဲ့မူရင်းဓမ္မတွေကိုမူရင်းအတိုင်းဒီလက်ခံကျင့်သုံးတဲ့ထေရဝါဒမှာဒါတွေဟာလက်ခံစရာမဟုတ်ဘူးပေါ့ဒါကြောင့်မို့ တခါတည်းကနိုင်ငံသားတွေကမေးလို့ရှိတယ်ထေရဝါဒနဲ့မဟာယာနဘာထူးတယ်လဲဘုရားဘာသာမှာလည်းပဲဂိုင်းခွဲတွေရှိတယ်တော်တော်ထူးဆန်းတာကဘာသာတရားတွေထဲမှာဂိုင်းခွဲတွေရှိနေတာအံ့ဩစရာကောင်းတယ်ပေါ့ဘုရားဘာသာမှာဂနေခေတ်မှာထေရဝါဒနဲ့မဟာယာနဆိုပြီးတော့ဂိုင်းခွဲရှိတယ်အဲ့ဒီထဲမှာတိဘက်တန်ဗုဒ္ဓဇင်းကိုတော့ဝချိရယာနလို့ဒီလိုခေါ်တယ်အားလုံးပြောမယ်ဆိုရင်တော့သုံးဂိုင်းလို့ပြော
Eri tongai ha tradition kune to kum do jau. The Kadia Nanganyadari ga mili si jare. Tirawarane Mahayana patu the le surega. Lwelwe ne Turune sagajo mashi jin lu turu nane on bjojin lushin. Tirawara sura. Muyen u lekanapshin doja. Orthodox lu sura sagalo tombi lu pyo. Tirawara is orthodox. Orthodox sura. Pupin taram lofu. Yes of ya hoi and hore di. Madantin orthodox. Muyen u leka. E Mahayana ru. Vichiraya naru jara. Hidaru dogs lu. Tilu korpo. Hidaru dogs. Erelu pure illusion through Nareva Shindwa. Tirawarasara orthodox. Muyen dintar. In Nibonja la rekajara, Piazagaro be a pipesi, Pupian beetle, Kennel leo on so beetle, Tilupian sembido, Lekana muri, a sheetable, Kennel leo nide, so that a duine Piazagari will be in la rari, could not buy my sheet. Mahayana traditions are the chuva, Tirawara jangama, mapavane, Kennet and ye so beetle, guy on pian. So was it? Tirawara yandori wood de awoha. The gay ludari, she jazz on the whoopi. Song yilu hamune patare the woha da alon she ja. Mahayana de jada eralo mobu. Lure woodalu, then nine ill, choke beetle. Gokana go net, dime beetle, choke daddy. Palmido, angel, lechero net, damuri, wola. Now so jada Mahayana de ma babsi lado say. Japan ma solution. Poke in it, necktie in it, no? Dilo nira. Dide magahu, e naunga piu lai tere, turu. Akong lung luo luza apshitware. Toto le, bada ye kaisa, saunye phoe shire kama. Poyi, tinga aboga pathe viro, bada ye kaisa saunye. Japan malebe, karong tongne kain shi dalu, karong matongne kaini, simpo da zen sura. Di, karong matongme ne, chila e no luo luza ape. Toto Turuale Pony Lu Lekan. The Java Dari Male Pony Moda U Pony so Biro. Dilu Pyoja Dadile Shidebo, no? Those E Tirawara tradition ara Dilu Mahopu. Erelu Pony Suraha Tamandurine Madure and E Tamyo de Kujan Dilale Maduyavu Wobonsavu Nevon Taimo Inyomi Akabo Kraniolu Yasavya Somata. Jahane go go nizen senye inyomi akapo tamandure ne madure amu chimyo ngaro siya me loa me surahu senye peya me lum yasabya dilu hora inyomi akapo kraniyo luo luzare ne madure anitamyo dhudhriha lu ne madusiya hu dilu yasabya somadhara shitbo dajamolo tradition tuhane tu Dilu Tadana Nabai Yaulare Kajaro. A chinidi Mumu Pyongla Biro. Paya Hoba Sobiro Dilu Letla. Erelu Tetla Lushi in it. Didi Chaja Nata Biro, Matatala it. Maganguene, Lemakane, Taukana Lemalone. Oh, yes, Lulema Bione, no Lulema Bione Po. Eh. Didi chaja nasai tong biro, sakalomu, didi chaja matta light. Matta biro, yasavia deya sure, tangayana chotan din biro tamatare, tota sure, titanaro rirego, chatwinji, shaji. Winia sure, yasavia, soma rire, chatwinji, edarine, daisanji. Daisanji re kama. Todarele mabau, Winearele mawemu, no? Erelu mawemu sure kajaroma. Somchache chalaide. Da dipoku, do timin jetty, do biora ve, no? Be todare malemashiu, be winiale. Conasuazo, primata salato, vidicatomone, shachilego. Shachilide kajaro. Duaro, if ya holo lu yetar. Vidika the wound and
เอริเฉยมาสงสัยเฉฉาโหมยัสสวะพยาก็อลงโกสนิทจาเลยนิสนิทตะคูไปเกราဖြစ်တယ်ဒါဟာဓမ္မမှတ်ကြောက်တခုပေးထားတဲ့သဘောပဲပေါ့ဒါနဲ့ပဲတိုက်ဆိုင်ကြည့်လောကမှာရွှေဓုတွေပေါ်တဲ့အခါရွှေဓုလားရွှေစက်လားသိကြလို့ရှင်မှတ်ကြောက်ဆိုတာကိုဆောင်းထားကြပြီတော့မှတ်ကြောက်တင်ပြီးတော့ဆုံးဖြတ်ကြရတယ်လို့ပဲပေါ့အဲ့ဒါလို့ ပဲ ยศวิญญาณเยสมมาบาลุพยาฮ้อเราทุกข์เรนจ้างกะยาบาเรลุโซลาเดปกโกเวဖြစ်ဖြစ်ตังกาฤกะပြောတဲ့စကားပါလို့โซลาเดปกโกเวဖြစ်ဖြစ်ဘောဓုတ္တရှိတဲ့สาฎัพเปรปกโกจောတွေကပြောတဲ့စကားလို့โซลาเดปกโกเวဖြစ်ဖြစ်เบเสยารอจีสาฎัพเสยารอจีကဟောတယ်ဆိုတဲ့စကားမျိုးပဲเนี่ยပြောလာတာပဲဖြစ်ဖြစ်တဲ့ ปิฏกะ3หมုံเนี่ยมาရှိတယ်ตุฏฐาโรวินัยโรเนี่ยไต่ส่ายပြီးတော့ជីပါအဲ့ဒီထဲမဝင်ဘူးဆိုရင်ဒါသူ့အပြောဟာမဟုတ်တဲ့အပြောသာဖြစ်တယ်ဘုရားစကားမဟုတ်ဘူးလို့တတိချက်မှတ်ယူလိုက်ပါတဲ့အကယ်၍တုဋ္ဌာရဲမှာတွေ့တယ်ဝိနည်းရဲမှာတွေ့တယ်ဆိုလို့ရှင်ဒါတော့ဘုရားစကားဟုတ်ပြီလို့အဲ့ဒီကြတော့မှာလက်ခံပါလို့ဒီလိုဆိုတယ်ဒါမြတ်စွာဘုရားကိုယ်တိုင် ဘောကမြို့မှာရဟန်းတော်တွေကိုမှာကြဆုံးမခဲ့တဲ့မှာကြောက်တခုပေးထားခဲ့တဲ့ဓမ္မမှာကြောက်တခုပဲဖြစ်တယ်ပေါ့ဒါဟာအလွန်ရေးကြီးတဲ့နောက်တစ်ခေတ်မှာဖြစ်ပေါ်လာနိုင်တဲ့အနေအထားတွေကိုမြတ်စွာဘုရားကကြွတင်ပြီးတော့အရှိမြင်မြင်နဲ့မှာကြဆုံးမခဲ့တဲ့ဒေသနာတော်ပဲဖြစ်တယ်အေးဘယ်သူကပဲပါပြောပြောအခုလို့တိုက်ဆိုင်နေတော်ကြည့်ဘောင်းမဝင်ဘူးဆိုရင်လက်မခံနဲ့ ဒီထဲမှာမပါဘူးဆိုရင်လက်မခံပါတယ်ဖရာစကားတော့အစ်စ်ဆိုတာဒီလိုလက်ခံရမယ်ဒီလိုမြတ်စွာဘုရားကမှာကြဆုံးမထားတာအလွန်မဲမှတ်သားစရာကောင်းတယ်ပေါ့ဘသူတွေပါပြောပြောဒီကနေ့ပိဋကတ်ဆိုတာမြန်မာနိုင်ငံမှာအုတ်ရည်40ဖရာဟောကြီးတော့မဟုတ်ဘူးမြတ်စွာဘုရားဟောတဲ့တရား၈၀ဘုဒ္ဓရာဟောတဲ့တရား၈၀ဖြင့် ยันตังฆาริฮ้อได้เตียตะคุเนี่ยตะคุไต่ใส่นี่หนอจิโลย่าနိုင်เนี่ยอเนถาမျိုးมาရှိတယ်เบเตียကိုမှပြောင်းလွှဲထားတာမရှိဘူးပြောင်းလွှဲထားတာမရှိတဲ့တရားတွေရသော်ဘုရားရဲ့တရားဒေသနာတော်တွေထဲမှာဟိုနေရာပါတယ်ဒီနေရာပါတယ်ဟိုတုတ်ဒီတုတ်အကုန်လုံးနှိုင်းစင်ပြီးတော့စီစစ်တီးဖြတ်ထားတဲ့ဒေသနာတော်တွေနဲ့ကန့်ညီမှသာလဲလက်ခံခြင်းဟာ အခုပြောတဲ့မြတ်စွာဘုရားချက်မှတ်ပေးထားခဲ့တဲ့မဟာပရိသတ်ဓမ္မမှတ်ညောက်ခြင်းနဲ့ညီညွတ်တယ်လို့ဒီလိုမှတ်သားကြ။အေးဘုရားဘာသာဝင်သူတော်စင်ပုဂ္ဂိုလ်ပေါင်းလို့ဘုရားမြတ်စွာရဲ့အဆုံးမပါလို့ပြောလာတဲ့အခါမှာဟုတ်မဟုတ်အခုမြတ်စွာဘုရားပေးခဲ့တဲ့နိစနစ်အတိုင်းလိုက်နာကြဖို့လိုအပ်တယ်ပေါ့။ဘုရားဟောတဲ့ဒေသနာတော်တွေနဲ့တိုက်ဆိုင်ကြည့်မယ်နိနောကြည့်မယ်။ဘုရား
ไปเปียมเอ้เนี่ยสอนเนี่ยอแกนี้ไก่หญิงมูชื่อล่ะเลยส่วนถ้าพระยาสกาลงไปมัธยาไปรอพระยาสกาลไม่เอาเห็นสมจิตเลยอ่ะแล้วไม่คันได้รู้ที่รู้สู้รู้ได้บ่เอ้อเราจะมาลูกปิติกาเทมาปามาปาสุราเนี่ยไอ้เดียวนี้สวยท้าไปรอมาดันเต็มไปมาเจ้าเต็มไปรอชิชุจะเอามาพิจารณาแต่ข้าสู้ไม่สู้ดีมา สูไม่สุราแต่ข้าเลยจ้ารู้พุทธอุเวสนะยศสัพยาหอเรตุตตาอุจิญญ์ยมเบียวราชีเลยแต่ข้าตุตตานุโลมาสุราอุจิญญ์ยมบีรบเบียวราชีเลยแต่ข้าเลยจ้ารู้อัสริยวาระสุราอุจิญญ์ยมเบียวราชีเลยน่าสงสารอัตโนมัติตุยเอทิมิญเจสุราเลยเวจิญญ์ยมเบียวราชามิวรีน่าไปมาสีละเอริเทเม อามากันอารมณ์ยศสัพยาเยทีตนารอรีเนกัยนิมุอันนั้นมันจะเยี่ยชีเดบ่เอรีน้ำมารอยศสัพยาทีตนารอเรมาได้ยังบ้าบ้าดอเลทีตนารอเนสั่งจมูกมาพิเภณเนทีเทมาบ่าวเวเนไลลิโอนีดุยชีเดสโลเชนเลและขันเซนซาลุยาเลแล้วเด็กว่ารออาศรียาวาระเซนละเซียเซียเด็กก็พิจารณาเล่นละเกเรสกามิวรีบ่เอรีลูกพิจารณาเล่นละเรสการีฮะ คนนั้นก็ตัวดาตัวดานุโลมาเอาชีเมสุเอโนอาพิโอเลยพอตัวต่อเลย
တချာဟာမရှိတော့ဘူးဆိုရင်အာစရိယဝါဒဆိုတာတချို့ကတော့လက္ခဏာလို့ရတယ်တချို့ကိုလက္ခဏာလို့မရဘူးနောက်ဆုံးအပြောညာဆုံးကတော့ကိုယ့်ရဲ့ထင်မြင်ချက်ပဲကိုယ့်ရဲ့ထင်မြင်ချက်နဲ့ဘာတစ်ခုမှပြောလို့မရဘူးကိုယ့်ရဲ့ထင်မြင်ချက်ကိုရှေ့ပိုင်းကဖြစ်တဲ့တုတ်တာနဲ့တိုက်ဆိုင်ရမယ်တုတ်တာနူလုံးမနဲ့တိုက်ဆိုင်ရမယ်အာစရိယဝါဒနဲ့တိုက်ဆိုင်ရအဲ့ဒါလို့ဆိုလို့တယ်တခ
tajuan eh, tiga le siasi kata entara ro, tetamnya mesir. Panen pada biru, pioca tu lelu solusi. Di mahadri berana tau mah, mahadri berana tau mah. Ya sabiaga, ikayeno yang bikui mekho, tadana widodia, toka pridewa nan tamade kemaya. Dukha domanatana athengamaya nyayata dhikamaya nevanata disikriya jadidhan sattaro tadivitana alo sore. Di maha tadivitana doma. Da jaundi do lan sore. Mekha alo sore ka. Seyaga pochare ka ma. Pelu biolai dong sore. Di mekha ha. Loki. Popabaga mekha alo sore. Vipatana loki mekha ne. Loko udara mekha alo. Di naku lono tetapi nello di lu tuga. Tadi beranda yama di mega ha loko dera meba pare lu siaga pucar. Tapi kali sembaya dah mahulau pu loko dera mega mapanai mu loki mega tetep pahalu sur. Siaroji ka sah siaga nebiro. Lama kamu don. Naujara ka mata dibiran atau sungguh ada kajaro. Biasa biasa di dia aku konla konenye cek konla cek konenye cek surariu. Eri ni kongbai ma biasa biasa mejara sekaku tiade kajaro ma. Oh ngadbe piore loki meka surah mana wibadan aje ngadbe piore loko utara meka surah ince sia meluro. Ngapiora, mahatwa bilu. Sejajiga, tu depe, peyita tema, si ni de, cima, tua bilu. Tu ye, mahu wongkan dale, pelau yupiau ne sura, senaji, no. Sejasubi melu, dekha-dekha, adinya, we watwa de, kami ura cunat depo. Dajang ulu, debi piora, pobabaga, metale. Jua me logi me dah jua me logo dalam me mahu pusing tu debe jusa mambare lu lujare mah tua biru piye dah le mah wongkan piaca gede sura matan tak khusi depo. Dah jauh pegesa webpipi asriya wara webpipi pesiaroga hodwara sura webpipi sana pene kanyi mah lekhan jaya mah pide sana pene kanyi bu mesin. Belu bogo ga ho ho, belu searo ga ho ho, peduri ga be piao piao, nausau ma, piang ho ra lu piao dao ma be. Lekhan siya ma lu ulu suri, nyaswa vya ye, sao ma saka ha. Ammande ya go, uti jet tha viro, ma chao da ku pedo ra pshade. Di ma chao ha, lo ka, pata deya ho, lai sa jare, deyare ma ho, chanjan choko, ato jare, bogo re dwe. Amma ma si de, Amma-ma-si, Amma-ma-si de, Soma-tong-ti-jaku, Yaswabhya, Kupai-nyam-sien, Soma-nay, Soma-pyan-nay, Sien-le-ho-cha-ro-mu-ge-re, Bouda-ma-chao, Dhamma-ma-chao-sura-gu, Sound-ha-ja-bhi-ro, Bouda-wara-lu-yirai, Bouda-wara-ho-chima-ho-me, Mimiro-kura-ti-si-na-le-bhi-ro, Lai-na-chan-tong-bu, Dik-ne-khe-ma, Atu-yau-ne-le-non-swa-ma-po-re, Toto, jire pokurai, pokurai ha, ngata yalu ma jivu, no? Phaya hota yong yong ne, jire dwa jara, phaya hota yong yong ne, ho jara li pshita. Dajamu, eram yuri u, tishi nan le on. Akhu yaswa vyaya, soma zaka, yinwe mata biro, amandaya ya on, lai na, chinsong, nainya, vase kundari. Dadu, dadu, dadu. Pidapoya,
Tadawamyaswa Piyangwa Piyangwa Chanda Javazi Chanda Javazi Tadawamyaswa Tadawamyaswa Piyangwa Piyangwa Chanda Javazi Chanda Javazi Mitayi Jan Mitayi Jan Tonga Pshan Tonga Pshan Nyenjan Javazi Nyenjan Javazi Mitayi jam, Mitayi jam, Tonga pyam, Tonga pyam, Nyenjan javazi, Nyenjan javazi, Deshi jamma, Deshi jamma, Sechanda, Sechanda, Luya sanda pivazi, Luya sanda pivazi, Deshi jamma, Deshi jamma, Sechanda, Sechanda, Luya sanda pivazi, Luya sanda pivazi, Damodaram piwaitavana vita tavi tamuhada Asaramarati divao nevanan jantu taro Damodaram lovadota moa seta ukebjao chi ete yasego Piwaitavanta shimpya taujaya na jaya gonoja Vita tavi pusanya naukileta seta hudamyarudi Tamuhata pencha vetwe yimete nagedu kinsen lwempyao bimeyao pepshao akodi Khondu sinzimadwe pshachapa se gondari Asaramara ujenle kwa na jenle kente jenle shetado Titibao gilitahu bukhade kinyaya ase pshapitado Nevana nevahu kho ibyurado Taro dea chicken sikong winya durozem yado di Yandu parami sensem yenem yenye Malim pondi sayado muja vase gondadi Taru, taru, taru